အားလုံးပဲမင်္ဂလာပါများကျွန်တော် MMSC Entertainment Channel လေးမှာပြန်လဲကြိုဆိုလိုက်ရပါတယ်ဒီကနေ့မှာတော့ Stephen Ortega ဟာ Manchester City အသင်းကိုတော့အလွတ်ပြောင်းရွှေ့ခြင်းနဲ့ပြောင်းရွှေ့လာပြီပဲဖြစ်ပါတယ်ခင်ဗျာစာချုပ်သက်တမ်းကတော့3နှစ်သက်တမ်းရှိပါတယ် Zach Stephen ကတော့အငှားစာချုပ်နဲ့အသင်းကနေ2နှစ်ထွက်ခွာသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့နောက်တစ်နှစ်ရာသီမှာတော့ Manchester City အသင်းဟာပထမဦးစားပေးကိုယ်တိုင်အနေနဲ့ Ederson ဒုတိယဦးစားပေးကိုယ်တိုင်အနေနဲ့ Ortega တတိယအရန်ကိုယ်တိုင်အနေနဲ့ Scott Carson လို့နဲ့ပွဲထွက်လာမှာပဲဖြစ်ပါတယ်ခင်ဗျာဘီယန်မြူနစ်ရဲ့ကစားသမားတစ်ဦးဖြစ်တဲ့တိုလီဆိုကလည်း Lyon အသင်းသို့ပြောင်းရွှေ့သွားပြီပဲဖြစ်ပါတယ်ခင်ဗျာ9နှစ်စာချုပ်နဲ့ရောက်ရှိသွားပြီပဲဖြစ်ပါတယ်ခင်ဗျာပြောင်းရွှေ့ခြင်းကတော့လက်ရှိဘောလုံးလောကမှာကြီးအများဆုံးကစားသမားဖြစ်လာနိုင်တယ်လို့လည်းခန့်မှန်းထားကြပါတယ်သူရဲ့တရားဝင်ပြောင်းရွှေ့ခြင်းကတော့ပတ်စံတပြားမှမပေးလဲရတဲ့အလွတ်ပြောင်းရွှေ့ခြင်းတရားပဲဖြစ်ပါတယ်ခင်ဗျာเอวาร์ดันအသင်းရဲ့ဘရာဇီးတိုက်စစ်မှုတူဦးဖြစ်တဲ့ရီချာလီဆင်ကလည်းစပါအသင်းကိုပြောင်းရွှေ့သွားတာပဲဖြစ်ပါရဲ့မြတ်ပြောင်းရွှေ့ခြင်းတန်ဖိုးကတော့တန်း60ပေါင်ရဲ့တခြားအကျိုးခံစားခွင့်များလည်းထပ်မံပြီးတော့ရရှိအောင်မှာပဲဖြစ်ပါတယ်အခုချိန်မှာတော့အာဆင်နယ်လားဘာကာလားချယ်ဆီလားမသိကြတဲ့ရာဖင်ဟာအစောပိုင်းမှာတော့ချယ်ဆီအသင်းကိုပြောင်းရွှေ့တော့မလို့အာဆင်နယ်အသင်းကိုပြောင်းရွှေ့တော့မလို့ဖြစ်နေရတာကနေပြီးတော့ကျွန်တော်သုံးပွင့်ဆိုင်ချယ်ဆီလိုင်းလို့ဖြစ်သွားအောင်ဘာကာကလည်းရောက်ရှိလို့လာတာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့အခုဆိုရင်တော့ရာဖင်ဟာသုံးပွင့်ဆိုင်ချယ်ဆီလိုင်းမှာတော့ဗျာများလို့နေပါတယ်ခင်ဗျာပြည်သက်ကြီးတို့ကတော့ဘယ်အသင်းကိုရောက်ရှိမယ်ဘာကြောင့်ရောက်ရှိမယ်ဆိုတဲ့ထင်မြင်ချက်လေးရှိရင်လည်းဝင်းရောက်မှန်ဝါဝေးဖို့အားလုံးကိုတောင်းဆိုအပ်ပါတယ်ခင်ဗျာဟုတ်ကဲ့နောက်တစ်ခုကရီရဲ့အသင်းကနေပြီးတော့ထွက်ခွာသွားတဲ့ကစားသမားများနဲ့ရောက်ရှိလာတဲ့ကစားသမားများအကြောင်းပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပထမအဦးဆုံးအနေနဲ့ဂျပန်နိုင်ငံရဲ့ဈေးအများဆုံးကစားသမားတစ်ဦးဖြစ်တဲ့ကူဘိုဟာလည်းအခုနဲ့နှစ်လပိုင်းနဲ့ကနေပြီးရုခုထိန်တီကိုပါမစ်ကိစ္စအရှုပ်ရှင်းများဖြစ်နေတာကြောင့်အသင်းကနေထွက်ခွာဖို့ပြင်ဆင်နေရပြီပဲဖြစ်ပါတယ်ခင်ဗျာနောက်တစ်ခုကအသင်းရဲ့ကွင်းလယ်ကစားသမား Isco နဲ့ဘဲနောက်တန်တိုက်စစ်မှုသမားတူဖြစ်တဲ့ Marcelo ကလည်းအသင်းနဲ့စာချုပ်ထပ်မံမချုပ်ဆိုတော့ပဲအသင်းကနေထွက်ခွာပြီးတော့အသင်းလက်မဲ့ဖြစ်နေပါတယ်ခင်ဗျာနောက်တစ်ယောက်ကတော့ SNCO ပဲဖြစ်ပါတယ် SNCO ကလည်းအသင်းနဲ့ထပ်မံပြီးတော့စာချုပ်မချုပ်ဖြစ်တော့တဲ့နောက်ပိုင်းမှာတော့ Arsenal အသင်းကပြစ်မှတ်ထားစ조사နေပြီပဲဖြစ်ပါတယ်ခင်ဗျာ Chelsea အသင်းရဲ့နောက်တန်ကစားသမားတစ်ယောက်ဖြစ်တဲ့ Rudiger ဟာလည်း Chelsea အသင်းကနေပြီးတော့ Real အသင်းကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ပြောင်းရွှေ့သွားပြီပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒါကတော့ Real Madrid အသင်းရဲ့လက်ရှိလူပြောင်းရွှေ့ချိန်ခွင်ရှာလေးပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့နောက်တစ်ယောက်ကတော့ Kevin Phillips ပဲဖြစ်ပါတယ် Kevin Phillips ဟာလည်းယခုဆိုရင်တော့ Manchester City အသင်းကိုတော့ရောက်ဖြီးဖို့တဖြည်းဖြည်းနှိကက်လာပြီပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့အခုလိုမျိုးနားဆင်ပေးတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာဒါကတော့ကျွန်တော်တို့လက်ရှိမှာတော့ရေပန်းစားခေတ်စားနေတဲ့ Premier League ရဲ့လက်တလောပြောင်းရွှေ့မှုအခြေအနေလေးပဲဖြစ်ပါတယ်ခင်ဗျာနောက်တစ်နေ့နောက်တစ်နေ့မှာလည်း update သတင်းလေးရှိလာခဲ့ဆိုရင်ကျွန်တော်တို့ထပ်မံပြီးတော့ update ပြုလုပ်ပေးသွားအောင်ပါပဲဖြစ်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်